ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရှိစစ်ကောင်စီတပ်စခန်း10ခုခန့်ကို KNA နဲ့မဟာမိတ်တွေကတနေ့ကသိမ်းပိုက်လိုက်တယ်လို့ KNA ပြောခွင့်ရက BNN ကိုပြောပါတယ်။မနေ့ကတော့ရွှေညောင်ပင်ရှိခမရ321တိုင်ရင်ဝင်းကျင်မှာတိုက်ပွဲဖြစ်နေတယ်လို့ KNA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကအခုလိုပြောပါတယ်။မေလ18ရက်နေ့ကစာပေမှာတကြော့ပြန်ထုတ်စစ်စစ်လာတဲ့စစ်ကြောင်တွေမှာပေါ့အောင်မဲ့တစ်ဝိုင်းမော်မြို့နယ်ဖြစ်နေတဲ့အောင်မဲ့တစ်အောင်မဲ့နစ်ခါရှိဆိုတဲ့ရပ်ွက်ရွာတွေထဲမှာစကားစတတ်တည်နေရာယူခုအောင်နေတဲ့အဲ့ဒီနေရာလေနာခုလောက်ကိုဘုံလုံးကတိပိုက်လိုက်ပြီးကလန်ပုဂ္ဂတာသခန်တဖြစ်တဲ့ကရယာနာကကျွန်တော်တို့ချင်းကခေါ်တော့လုံဆက်ပေါင်းလို့ခေါ်တဲ့ပို့စ်တခုရဲ့ဒီတပတ်ချောင်းမှာသွေထားတဲ့သခန်တခုရဲ့တင်းလိုက်ပါပြီ။နောက်ဝဲမော်မြို့နယ်ရဲ့အရှိတ်ဘက်ကျုပ်ငယ်စက်ပက်မှာနေနေတဲ့ဝထောဘုံနဲ့ပင်ပူကောင်းဆိုတဲ့တပ်ခန်းကိုလည်းတင်ပိုက်လိုက်ပါပြီ။အခုလည်းပဲတပ်ပွဲကတော့စစ်ဖြစ်နေပါလေ။ရွှေညောင်ပင်တုံးနဲ့တပ်ခန်းပတ်ဝန်းကျင်မှာလည်းတပ်ပွဲကတော့စစ်ဖြစ်နေတဲ့အနေအထားဖြစ်ပါလေ။ဒေတာရင်းမီဒီယာဖြစ်တဲ့ KNG တချင်နျူးစ်ဂရုကတော့ခမရ321တကူတာကြံတော့တဲ့အတွက်တိုက်ပွဲဟာဝိုင်းမော်မျိုးတဲ့ဘက်ကဥတီလာနေပြီးမနေ့ကဆိုရင်ဝိုင်းမော်မျိုးပြင်ကခတ်ချိုကျေးရော်လမ်းခွဲအထိတိုက်ပွဲဖြစ်နေတယ်လို့ဖော်ပြပါဗျ။စစ်ကောင်စီဘက်ကတော့ဝိုင်းမော်မကြစေရေးအတွက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်မြစ်ကြီးနားကနေလက်နက်ကြီးနဲ့ပစ်တာလေရင်နဲ့ပုံကျတာဇက်တိုက်လုပ်နေတယ်လို့ဖော်ပြထားပါဗျ။ချင်းပြည်နယ်တွန်းဆန်မြို့ကိုလမ်းလွတ်ချင်တဲ့စစ်ကောင်စီကရဟယံ3စီးနဲ့မင်းကစစ်ကူထပ်ပို့တယ်လို့ The Chin Journal ကဖော်ပြပါတယ်။ချင်းမျိုးသားတအူ CNF CAN ပြောခွင့်ရပုဂ္ဂိုလ်စလိုင်းထက်နေကတော့ကြီးကားမျိုးကိုတင်ပြီးတဲ့နောက်တွန်းဆန်ကတပ်စခန်းရဲစခန်းတွေကိုလည်းတင်ပြီးဖြစ်တယ်။စစ်သားတွေကမျိုးရဲဝင်ပြီးခိုးအောင်နေတဲ့အတွက်လိမ့်လံရှင်းလင်းနေရတယ်လို့မင်းက BNN နဲ့မိခန်အတွင်အခုလိုပြောပြထားပါတယ်။တွန်းဆန်မျိုးတွေကဒီဒီခါစစ်ကောင်စီတပ်ဖွဲ့စခန်းတစ်ခုကိုကျွန်တော်တို့ဝင်စီးလိုက်နိုင်တယ်။ဒီခါမျိုးကတော့စစ်ကောင်စီကျင်းစင်သွားပြီးတော့ပြောလို့ရပါတယ်။ဒီခါကနေကျွန်တော်တို့တွန်းဆန်မျိုးပုံကိုသူတို့အင်အားတွေအကုန်လုံးရှစ်ပြောင်းလိုက်တယ်။ရှစ်ပြောင်းလိုက်ပုံရတယ်။အဲ့ဒါနဲ့တစ်ဆက်တည်းမှာကျွန်တော်တို့ဒီတွန်းဆန်မျိုးပုံမှာချေတတ်ထားတဲ့69စခန်းတစ်ခုကိုကျွန်တော်တို့အတွန်းသားမျိုးထဲမှာရှိတဲ့စစ်ကောင်စီကိုကျွန်တော်တို့ဝင်ပြီးတော့ကျွန်တော်တို့တိုက်တာအဲ့မှာတပ်စခန်းက၃နေရာမှာဖြတ်ထားတယ်ဆိုရင်ရဲစခန်းရဲ့ပြီးတော့အထိုင်တပ်စခန်းရဲ့နောက်ပြီးတော့ဒီမြုပ်တွင်းမှာရှိတဲ့သူတို့လုံခြုံရေးတိတ်ကြည့်လို့တော့ကျွန်တော်တို့အကုန်လုံးဝင်စီးလိုက်နိုင်တယ်သို့တော့သူတို့ကမြုပ်တွင်းအဲ့တော့ကြောက်ကြပုံစံနဲ့ရှောင်လာတယ်ရှင်နေတော့ဒီစွန်းစာမျိုးကတော့စခန်းကြီးအလုံးတင်းခဲ့ပေမဲ့မြုပ်ထဲမှာသူတို့ရှိနေသေးတော့စွန်းစာမျိုးကတော့စစ်ကောင်စီတခုမတင်းစင်နိုင်သေးဘူးပေါ့ဟုတ်ကဲ့ကျန်တယ်မှာ Jeff ဒီနေ့ကဖိုက်တာကကိုချင်းစင်ချင်းလောက်လာနေလို့ကျွန်တော်တို့ကိုနေနေရှင်းလင်းနေနေရမှာအထက်ကျတော့ရှိသေးတယ်ပေါ့နော်ဟုတ်ကဲ့ပြီးခဲ့တဲ့သတင်းပတ်အတွင်းတောင်ပိုင်းကကျင်တွေးမျိုးကိုတင်ပြတဲ့နောက်အခုမြောက်ပိုင်းကကြီးကားနဲ့တွန်းဆန်ကိုတင်လိုက်တာဖြစ်ပါတယ်။ချင်းတော်လိုင်းရင်တက်တွေတင်ထားတဲ့မြို့10မြို့ကရှိနေပြီလို့လည်းသိရပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းဘူးတီတော်မြို့နယ်မှာအေးအေးအာရခတက်တော်ကအရက်သားတွေကိုထိခိုက်အောင်တိုက်ခိုက်တဲ့နေအိမ်မိရှုမှုတွေလုပ်နေတယ်ဆိုတဲ့ဆွဆဲချက်တွေဟာသတင်းအမှားတွေသာဖြစ်ပြီးဒီလိုဆွဆဲချက်တွေကိုကန့်ွက်တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ကသတင်းထုတ်ပြန်ပါတယ်။ AA ဟာစစ်စည်းကမ်းတွေကိုလိုက်နာတဲ့အဖွဲ့ဖြစ်ပြီး
စစ်ပွဲနဲ့မသက်ဆိုင်တဲ့အရဲသားတွေကိုမြည်သည့်အခါမှရည်ရွယ်တိုက်ခိုက်လေမရှိကြောင်းဒေသခံတွေကိုဘေးလွရာနေရာများသို့လူမျိုးပါသာမီအချိန်နဲ့တပြေးညီကူညီဆောင်ရွက်ပေးနေတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်ဘူဒီရောမျိုးသွင်းတိုက်ပွဲအတွင်းအေအေရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ရိုဟင်ဂျာတွေထိခိုက်ဒေဆုံးမှုရှိတယ်နေအိမ်တွေမိရွတ်ခံရတယ်ဆိုပြီးရွေးညာအရေးတက်ကြောလှုပ်ရှားသူတွေကဆွဆွဲပြီးတဲ့နောက်နိုင်ငံတကာအဖွဲ့အစည်းချို့ကလည်းစိုးရိမ်ပူပန်ကြောင်းထုတ်ပြောလာပြီးတဲ့နောက် EA ဘက်ကအခုလိုညှင်းဆိုချက်ထွက်လာတာဖြစ်ပါတယ်။ဒါအပြင်ဘူးဒီတော်မောင်တော်တန်တွဲမြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေဘေးလွေရာသို့ကျူးတွင်းရှေ့ပြောင်းထားကြရန်တကယ်လို့အကူအညီလိုပါကအာရခတက်တော် EA ထံအချိန်မီတောင်းခံနိုင်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တောင်ငူမျိုးနယ်ဝက်ခောက်စင်ရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်တပ်စခန်းကိုတော်လိုင်းတက်တွေကဝင်တဲ့အတွက်စစ်သားတွေထွက်ပြေးသွားပြီးခဲယမ်းအချို့သိမ့်မိတယ်လို့တောင်ခိုင်အမှတ်3931တပ်ရင်းကသတင်းထုတ်ပြန်ပါတယ်။မေလ19ရက်မနက်3နာရီမှာအခုလိုဝင်စီးတာဖြစ်ပြီးစစ်သားတွေစခန်းဆွင့်ထွက်ပြေးသွားတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မကွေးတိုင်းစလင်းမျိုးနယ်လင်းစင်းတိုက်နယ်ရဲစခန်းကိုတော်လိုင်းတက်တွေကဝင်ရောက်တိုက်ခိုက်စဉ်စစ်ကူလာတဲ့အဖွဲ့နဲ့တိုးပြီးစစ်ကောင်စီဘက်က10ခန်းအထိထိခိုက်ဒေဆုံးနိုင်တယ်လို့မင်းမှုခရိုင်အမှတ်9တပ်ရင်းကသတင်းထုတ်ပြန်ပါတယ်။မေလ18ရက်မနက်9နာရီကမှတိုက်ပွဲစတင်နေချိန်တက်တူတမန်လမ်းဘက်ကစစ်ကူလာတဲ့စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်စဉ်စစ်ကောင်စီဘက်ကအခုလိုထိခိုက်ဒေဆုံးတာလို့ဆိုပါတယ်။ရဲစခန်းကိုဝင်စီးဖို့ပြင်နေစဉ်မှာစစ်ကောင်စီဘက်ကနောက်ထပ်စစ်ကူတွေထပ်ရောက်လာတဲ့အတွက်မနေ့6နာရီခွဲမှာပြန်ခွာခဲ့ရတယ်လို့ဖော်ပြပါတယ်။ဒီတိုက်ပွဲမှာပါဝင်တဲ့တော်လိုင်းတက်တွေကတော့မင်းမှုခရိုင်အမှန်ငါအမှတ်လေးနဲ့အမှတ်တက်တရင်တွေစလင်းမျိုးနဲ့ပကဖနဲ့ဒေသခံတော်လိုင်းတက်တွေဖြစ်တယ်လို့ဖော်ပြထားပါတယ်။မကွေးတိုင်းကံကောမျိုးနဲ့ခရိုင်ရဲစခန်းကရဲတပ်သားတဦးလက်နက်ငယ်ကြီးတွေနဲ့အတူတော်လိုင်းရေးတပ်တွေထံအလင်းဝင်လာတယ်လို့ FRF ကံကောကသတင်းထုတ်ပြန်ပါတယ်။မေလ19ရက်မှာအခုလိုဝင်လာတာဖြစ်ပြီး FRF ကံကောနဲ့နယ်မြေခံပကဖတာဝန်ရှိတွေကကြိုဆိုခဲ့ကြတယ်လို့ဖော်ပြထားပါတယ်ခင်ဗျာ။